ဖျက်ရှင်ကိုရောမြတ်ကြီးတို့လက်သက်တော်ကားတို့ကတရားတပွဲပြီးတိုင်းပြီးတိုင်းအရိယာတွေများစွာဖြစ်ပေါ်လာကြတယ်ဆိုတဲ့တရားနာနိကဒေသနာညာနာနုတာရိနာဟောပြတော်မူတဲ့ဒေသနာညာအတိုင်းအစဉ်လိုက်သဖြင့်ညာနာပေတ္တဝါမိမိညာကိုဘေးသို့မပြန့်အရှုခံဖြစ်တဲ့ယုံနာခန္ဓာပေါ်သို့သာဖြန့်ပြီးပို့လို့ထားတော့ကြောင့်ဉာဏ်တော်ဟောဒီနိဗ္ဗာန်ကိုမြင်နိုင်တဲ့ဉာဏ်အဆင့်သို့ယဉ်ကျေးမြင့်တဲ့သွားရလေတော့ဤတို့ခေါ်ပြတော်မူတဲ့တိုင်ဉာဏ်ကဆင်လိုက်ပြီးတော့ခန္ဓာပဲ့ဆက်ထားကြလို့တရားတူရသွားကြတာလို့တာကထာဆရာကြီးကသုံးသပ်ပြပါတယ်အဲ့လိုသုံးသပ်ပြတဲ့အထာကထာဆရာကြီးရဲ့စကားကိုထောက်ထားပြီးတော့ဘုန်းကြီးတို့ကျေးဇူးတော်ရှိအကမဟာပန္နိတာမုဂ္ဂုဆရာတော်ဘုရားကြီးကလည်းနာကတရားနာဉာဏ်ကခန္ဓာပဲ့ဆက်ကြလို့ခဏခဏမိဟာတော်မူခဲ့တယ်မဟုတ်လားဟုတ်တယ်ဘုန်းကြီးကလည်းဒီအတိုင်းပါပဲတံသူနာထသာတုကမ္မနတိကရောထာတံသူနာထအခုဟောမယ်တရားကိုနားဆက်ကြကုန်လို့သာတုကမ္မနတိကရောထာယုတ်နံတို့အပေါ်အမှန်ဆိုင်အောင်ဉာဏ်ဆိုင်လိုက်ကြကုန်လို့လို့ထမှန်တတိပေးတိုက်တွန်းပါပဲဒီပုံကြီးတို့ဟောလာခဲ့တဲ့ဥစ္စာဟာအနုပတနာ၄ပါးအကြောင်းကိုဟောခဲ့တယ်နော်ကာယ ानु ပတနာဝေဒနာ ानु ပတနာဓမ္မာ ानु ပတနာစိတ် ानु ပတနာနဲ့သင်ခဲ့တယ်မဟုတ်လားဟုတ်တယ်အနုပတနာ၄ပါးကယူပဲခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ခန္ဓာ၅ပါးတည်ထားခဲ့တယ်မဟုတ်လားအဲဒါလိုခန္ဓာ၅ပါးတည်ထားပြီးတော့ဒီခန္ဓာ၅ပါးကိုတတိပ္ပံ၄ပါးနဲ့ပုံတော့အဥ္ဇုံဖြစ်တဲ့ယုတ်ကကာယ ानु ပတနာတတိပ္ပံဒီလိုလုပ်တယ်မဟုတ်လားဒုတိယဖြစ်တဲ့ဝေဒနာခန္ဓာကဝေဒနာ ानु ပတနာတတိပ္ပံတတိယသင်္ခါခန္ဓာနဲ့သုတ္တသင်္ခါရခန္ဓာနှစ်ခုပေါင်းကဓမ္မာနုပတနာတတိပ္ပံပစ္စမဖြစ်တဲ့စိတ်ဝိညာဏခန္ဓာကစိတ်တာနုပတနာတတိပ္ပံတတိပ္ပံ၄ပါးပုံခဲ့တယ်မဟုတ်လားဟုတ်တယ်ဒီလိုခွဲဝေပိုင်းခြားရမယ်ဆိုတဲ့ဥစ္စာဟာသုံးမာဝသက္ကာမှာဖော်ပြထားပါတယ်နော်ဟုတ်တယ်ဒီအကြောင်းအရာဒီကိုဘုန်းကြီးစခဲ့ပါပြီဘယ်လိုလူတွေဘယ်လိုရှိရမလဲဆိုတော့ကိုယ့်ကိုယ်ကိုချင်းကြီးညံထိုင်းသလားထက်သလားထိုင်းနေလောဘတွေကများသလားမများဘူးလားလောဘတွေလည်းများပါဆိုရင်ညံထိုင်းပြီးလောဘများတယ်ဆိုရင်အဥ္ဇုံဖြစ်တယ်ကာယ ानु ပတနာတိပ္ပံရှိပါကာယ ानु ပတနာဆိုရင်ရုပ်ပေါ့ဟုတ်တယ်ညံထိုင်းပြီးတော့လောဘများတဲ့သူဆိုပြီးဆိုရင်ရုပ်ကိုရှိတာနဲ့လိုက်တာပေါ့နော်ရုပ်ကိုရှိပါဒါကမှကိုဖြစ်ပျက်တွေပေါ်ထွက်ကြတဲ့ဟုတ်ကဲ့နော်ပြီးတော့ဟိုးအလဲနှစ်ပုံးကြောပြီးတော့နံပါတ်၄ပုံသွားလိုက်စိတ်တ ानु ပတနာမဟုတ်လားကိုချင်းဤညာထိုင်သလားထက်သလားညာထိုင်တယ်ဒိဋ္ဌိရောများသလားမများဘူးလားဒိဋ္ဌိတွေလည်းများပါဆိုရင်ညာထိုင်ပြီးတော့ဒိဋ္ဌိများတာညာထိုင်ပြီးတော့ဒိဋ္ဌိများတယ်ဆိုရင်စိတ်တ ानु ပတနာတတိပ္ပံပထမဆုံးဘုံကညာထိုင်ပြီးတော့လောဘများစတုတ္ထဘုံကညာထိုင်ပြီးတော့ဒိဋ္ဌိများတာထိုင်တဲ့သူတွေနော်ဟုတ်တယ်တစ်ဘုံကညာထိုင်ပြီးတော့လောဘများလေးဘုံကညာထိုင်ပြီးတော့ဒိဋ္ဌိများတာပတ်မဲ့အလဲနှစ်ဘုံကိုကိုကိုချင်းကြီးညာထိုင်သလားထက်သလားထက်တယ်လောဘကောများသလားမများဘူးလားများတယ်ဆိုရင်ညာထက်ပြီးတော့လောဘများတာညာထက်ပြီးတော့အဲ့ဒါလို့ဆိုရင်တော့ဝေဒနာနုပတနာပฏิပ္ပံဝေဒနာရှိပါညာထက်ပြီးတော့လောဘများရင်ဝေဒနာနုပတနာရှိပါဘုရားကိုယ်တော်မြတ်ကြီးကရှင်သာတိပုတ္တရာကြီးကိုပြီးတော့လဲတန်နေပဲမဟုတ်လားရှင်သာတိပုတ္တရာကြီးကညာကောင်းတာပဲညာထက်တာပဲဟုတ်တယ်နော်ဥတုဇင်ဘဝသားဆိုလို့ရှိရင်တော့ကိုသူလည်းလောဘများတယ်ပေါ့နော်အဲ့ဒါကြောင့်ညံထက်ပြီးတော့လောဘများတယ်ဆိုရင်အဲ့ဒီလိုပုံကူမျိုးနဲ့ kait တယ်ညံထက်ပြီးတော့လောဘများတဲ့သူနဲ့ဘယ်သူနဲ့တော့ဝေဒနာနုပသနာနဲ့ kait တယ်ဟုတ်ကဲ့နော်ပြီးတော့နောက်တစ်ခုကဓမ္မာနုပသနာကိုကိုကိုချင်းကြီးညံထိုင်းသလားထက်သလားညံထက်တယ်
လောဘကောများသလားမများဘူးလားလောဘတော့နည်းနည်းပါးပါးပဲဆိုရင်အင်မတန်ကောင်းတယ်နော်ညာထက်ပြီးတော့လောဘနည်းပါညာထက်ပြီးတော့အဲ့ဒါလို့ဆိုရင်ဓမ္မာနုပါဒနာရှိပါအလဲနှစ်ပုံကညာထက်တဲ့သူတွေပေါ့ဘေးနှစ်ပုံကတော့ညာထိုင်းတဲ့သူတွေအလဲနှစ်ပုံကညာထက်တဲ့သူတွေအခုအဲ့ဒီကိုကိုကိုချိန်ကြည့်လို့ညာထိုင်းသလားထက်သလားဆိုထက်တယ်လောဘနဲ့သလားများသလားဆိုရင်နဲ့တယ်ဆိုရင်ဒါကောင်းတာပေါ့နော်ညာထက်ပြီးတော့လောဘနဲ့ပါတယ်ညာထက်ပြီးတော့အဲ့လို့ဆိုလို့ရှိရင်ဘာရှိရမလို့ဓမ္မာနုပါဒနာရှိပါအကောင်းဆုံးမဟုတ်လားအေးဒီကနေ့ဒီအကြောင်းကိုပြောရမယ်ဓမ္မာနုပါဒနာအကြောင်းပြောမှာနော်ဟုတ်တယ်ဓမ္မာနုပါဒနာရှိရမယ်ဥစ္စာလေညာထက်ပြီးတော့လောဘနဲ့ပါတဲ့ပုဂ္ဂိုလ်တွေရှိရမှာမဟုတ်လားဟုတ်တယ်အဲ့ဒီအကြောင်းကိုဒီကနေ့ပြောကြစို့တတိပဋ္ဌာန်၄ပါးလို့ပြောတယ်မဟုတ်လားကာယ ानु ပတနာတတိပဋ္ဌာန်ဝေဒနာ ानु ပတနာတတိပဋ္ဌာန်ဓမ္မာ ानु ပတနာတတိပဋ္ဌာန်စိတ်တာ ानु ပတနာတတိပဋ္ဌာန်တတိပဋ္ဌာန်၄ပါးပုံထားပြီးတော့အခုလိုက်ဖက်တဲ့ကိုယ်နဲ့ဇိုင်းနဲ့လိုက်ဖက်တဲ့တတိပဋ္ဌာန်နဲ့ရွေးပြီးပြီနော်ဟုတ်တယ်ကိုယ်နဲ့လိုက်တဲ့သမထံကိုရှုကြပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာမကြပါဘူးတဲ့ဖះကိုယ်တော်တိုင်အမခန္ဓာတဲ့လေဧကာယနောအယံဘိက္ခွေမက္ခောသတ္တနာဝိသုဒ္ဓိယသောကပရိဒီဝနံသမတေကမာယာဖះလေဟောတာတဲ့ဧကာယနောဘိက္ခွေဘိက္ခွေဘိက္ခုတို့ဘိက္ခွေယဟန်ရှင်လူသူတော်စင်ယောဂီအပေါင်းတို့နော်အယံမကောဤလန်းစဉ်သည်ဧကာယနောနိဗ္ဗာန်သို့သွားတဲ့တစ်ချောင်းတည်းတစ်ချောင်းတည်းသောလမ်းပေတည်းအကောက်မရှိပါဘူးအကွေ့မရှိပါဘူးလမ်းခွဲမရှိပါဘူးအခုဘုရားကိုယ်တော်မြတ်ညွှန်ကြားတဲ့လမ်းအတိုင်းဖြောင်းပြောင်းတန်းတန်းသွားလို့ရတော့နိဗ္ဗာန်ကိုတည့်တည့်ရောက်ပါတယ်လို့ဘုရားကိုယ်တော်မြတ်ကြီးကအာမခံတာအဲ့ဒါပြောတာဧကာယနောအယံဘိက္ခုဝေမက္ခောဆိုတာလေတတနာဝိသုဒ္ဓိယတတနာတ္တဝတုဤဝိသုဒ္ဓိယတန်ရှင်စင်ကြဲဖို့အကျိုးငါဒီအတိုင်းလာကျင့်လို့ရှိရင်တ္တဝတုရဲ့ညဉ့်ညံ့နေတဲ့စိတ်ဓာတ်တန်ရှင်ကြည်လင်ပြီးတော့လာဖို့ရဖြစ်နိုင်တယ်တတနာဝိသုဒ္ဓိယသောကပရိတိမသောကပရိတိဝနံသမတိတ်ကမာယတံအတိတ်ကမာယခုအရက်ထဲမှာသောကရှိကြတယ်ပရိတိဝငိုကြွေးကြတယ်လူစားရှိတယ်မဟုတ်လားသောကပူဆွေးကြတဲ့ပရိဒီဝငိုကြွေးကြတဲ့ဆိုတဲ့ဥစ္စာဒီကျော်လွန်သွားနိုင်တယ်ဒီအတိုင်းသာကျင့်လို့ရှိရသောကပရိဒီဝနံသောကပရိဒီဝတို့ဤသမတိတ်ကမာယာသံအတိတ်ကမာယာကောင်းစွာကျော်လွန်နိုင်ဖို့အကျိုးငါဘုဒ္ဓတိဖြစ်ဤဒီအတိုင်းသာကျင့်လို့ရှိရလေငါဖျားညွှန်ကြားတဲ့အတိုင်းသာကျင့်လို့ရှိရင်ပူဆွေးငိုကြွေးမိမှုတွေကိုလည်းလွန်မြောက်နိုင်တဲ့သောကပရိဒီဝဒီကိုလည်းပဲကျော်လွန်နိုင်တယ်လို့ပြောတယ်မဟုတ်လားသောကပရိဒီဝနံသမတိတ်ကမာယာဒုက္ခဒေါမနတံနာအထင်ကမာယာဒုက္ခဒေါမနတခန္ဓာကိုယ်ပေါ်မှာဆင်းရဲတာကြတော့ဒုက္ခစိတ်ထဲဆင်းရဲတာကြတော့ဒေါမနတအဲ့ဒါဒီလည်းပဲချုပ်ငြိမ့်သွားနိုင်ပါတယ်အခုတိုင်းသာကျင့်လို့ရှိရဘုရားဘုံပုတ်တွေပြောတာနော်သောကပရိဒီဝနံသမတိတ်ကမာယာဒုက္ခဒေါမနတံနာအထင်ကမာယာညာယတအဋ္ဌကမာယာရတ္တမေရတ္တဖို့ကိုရဖို့အကျိုးမှာလည်းဖြစ်နိုင်တယ်နိဗ္ဗာန်တသစ္စီကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ရလဲဖြစ်တယ်ဘုရားပြောတာနော်မှန်ပါဗျာတတိပဋ္ဌာန်ပဲနှစ်ပါးသိပါပထမကနံပါတ်1ကကာယ ानु ပတနာတတိပဋ္ဌာန်ဒုတိယကဝေဒနာ ानु ပတနာတတိပဋ္ဌာန်တတိယကဓမ္မ ानु ပတနာတတိပဋ္ဌာန်စတုဋ္ဌာကသိပါအဲ့ဒီတတိပဋ္ဌာန်၄ပါးတဲ့ကတပါးပါးကိုကျူစွာအထုတ်လို့ရှိရင်အခုပြောခဲ့တဲ့အတိုင်းပဲဒုက္ခသုခတွေငြိမ့်နိုင်ပါတယ်ပြောတယ်နော်ဒီအဲ့ဒါကိုခုပြောလာခဲ့တာဘုန်းကြီးတို့နံပါတ်၁ကာယ ानु ပါဒနာတတိပဋ္ဌာန်ပြီးပြီလေနံပါတ်၂ဝေဒနာ ानु ပါဒနာတတိပဋ္ဌာန်လည်းပြီးပြီဟိုနံပါတ်၄စိတ်တ ानु ပါဒနာတတိပဋ္ဌာန်လည်းပြီးပြီဒီကနေ့နံပါတ်၃ဓမ္မာနုပါဒနာသတိပဋ္ဌာန်ဒါကိုပြောကြမှာဟုတ်တယ်ဓမ္မဆိုတဲ့ဥစ္စာဟာတရားဓမ္မအစုအပေါင်းကိုပြောတာပါမှန်ပါဗျာ
တရားဓမ္မအစုပေါင်းကိုပြောပါတယ်ဘုန်းကြီးတို့တွေခန္ဓာ၅ပါးတည်ထားခဲ့တုန်းကယူပက္ခဏအစာတည်ထားပြီးတော့ကျန်တဲ့ဝေဒနာခန္ဓာ၊သဉ္ဇခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်ခန္ဓာ၊နာမ်ခန္ဓာတွေလာခဲ့တယ်နော်အပူဆုံးရုပ်ရှုခြင်းနဲ့ဆိုရင်ရုပ်ကိုရှုပြောခဲ့တယ်နော်ရုပ်တရားကအရှုခံဉာဏ်၅ပါးကရှုညာရုပ်တရားကအရှုခံဉာဏ်၅ပါးရှုညာဒီလိုလာခဲ့တယ်မဟုတ်လားဟုတ်တယ်အရှုခံနဲ့ရှုညာအရှုခံနဲ့ရှုညာဒီလိုလာခဲ့တယ်အဲ့ဒီလိုနဲ့ရုပ်ကိုရှုဖို့ရှုနည်းပြောခဲ့တယ်မဟုတ်လားပထမပိုင်းတော့ရုပ်ကိုပဲရှုနေတာပါပဲနောက်တော့ရုပ်ရဲ့လို့မတွေ့ပါဘူးညအောင်မှာဖြစ်တာပြတ်တာပဲတွေ့တယ်ရုပ်ရဲ့လို့မတွေ့ဘူးဖြစ်တာပြတ်တာပဲတွေ့တယ်စတော့ငါမခွဲခင်မခွဲနိုင်နေငါတော့ရုပ်ပါပဲပုဂ္ဂိုလ်သရဝတွေမခွဲနိုင်ငံတော့ရုပ်ပါပဲနောက်တော့ရုပ်လို့မတွေ့တော့ဘူးဟောဖြစ်ပြက်နေတဲ့ဓမ္မတွေမျှတာတွေ့တော့တယ်ဒီလိုမဟုတ်လားဒီအလေးတည်ပြုပါစောစောပိုင်းမခွဲနိုင်ကြသေးတာဟိုသူအဆူတိုင်းသတ်မှတ်ထားတဲ့အတိုင်းရုပ်ရှုတယ်ဆိုတော့ရုပ်ရှုတယ်လို့ပဲသုံးတာပဲနော်တကယ်တော့ရုပ်ရှုရမှာမဟုတ်ဘူးရုပ်ရဲ့အဖြစ်အပျက်ပါတယ်တို့ရုပ်ရဲ့အဖြစ်အပျက်ဟုတ်တယ်ရုပ်တရားရဲ့အဖြစ်အပျက်ကိုရှုရတာရှုတယ်ဆိုတာစာသုံးမကြည့်တာပေါ့ဘာနဲ့ကြည်တာတော့ဟုတ်တယ်ညာနဲ့ကြည်တာရုပ်တရားရဲ့အဖြစ်အပျက်ကိုညာနဲ့ကြည်ဒါပြန်စောစောပိုင်းတော့နုတယ်နော်နောက်ပိုင်းကျတော့ယဉ်ဒီလိုမဟုတ်လားယဉ်ကျက်သွားတယ်နောက်တစ်ခုဝေဒနာရှုပုံလည်းပြောပါတယ်ဝေဒနာခန္ဓာဝေဒနာဆိုတာခံစားတာမဟုတ်လားအဲ့ဒီခံစားတာကိုဥစားပေးပြီးတော့ကြည်နေတာဟုတ်ကဲ့နော်ခံစားတာဆိုတော့ဝိတယတိတိဝေဒနာခံစားတဲ့ဝေဒနာကိုရှုတယ်ပေါ့အင်းရှုတယ်ရှုတယ်နောက်တော့ခံစားတာဒီပါးတွေကိုမတွေ့တော့ပါဘူးညံ့အောင်မှာဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ပြက်တာဒါပဲတွေ့ပါတော့တယ်ဝေဒနာတွေပါတွေမတွေ့ပါဘူးညံ့အောင်တွေ့တာဖြစ်တာနဲ့ပြက်တာဩဩဩဓမ္မတွေအဲ့လိုဖြစ်နေတာကိုပဲတွေ့ပါတော့တယ်ဟုတ်ကဲ့နော်ဒါပြက်ဘုန်းကြီးတို့အလုတ်လုတ်လာခဲ့တာအစပိုင်းဆိုရင်ရုပ်တရားကိုရှုတယ်ဆိုတော့ဖြစ်ပြနေတဲ့ရုပ်တရားကိုရှုတယ်နောက်တော့ရုပ်တရားမတွေ့တော့ဘူးရုပ်တရားရဲ့အဖြစ်အပျက်များကိုပဲတွေ့တော့တယ်ဒီလိုပြောတယ်မဟုတ်လားမှန်ပါဗျာနောက်တနည်းကဝေဒနာကိုရှုတယ်ဒါလည်းအစပိုင်းတော့ခံစားတတ်တဲ့ဝေဒနာကိုပဲကြည်နေတယ်ရှုနေတယ်ညံ့တယ်လေမှန်ပါဗျာနောက်တော့ခံစားတတ်တာမတွေ့တော့ပါဘူးအဲသူရဲ့အဖြစ်အပြက်တွေပဲတွေ့နေပါတယ်အဖြစ်အပြက်တွေပဲတွေ့နေတယ်ဟုတ်လားအစငါမသိပေါ့နော်နောက်ပိုင်းကျတော့ရင့်လာဘူးလားရင့်ပါဘူးဒါလေးမှတ်ခဲ့ပါနောက်ပိုင်းရင့်လာတဲ့အစင်ပြီးတော့တတိပ္ပံ၄ပါးနဲ့ပုံတော့တင်ညာနဲ့သင်္ခါရနှစ်ခုပေါင်းကိုဓမ္မာနုပသနာလုပ်ခဲ့တယ်မဟုတ်လားတခုချင်းလည်းပဲတင်ညာရှုရှုသင်္ခါရရှုရှုရှုချင်းရှုပါနောက်တော့တင်ညာတို့သင်္ခါရတို့မတွေ့ပါဘူးအဖြစ်အပြက်ပဲတွေ့တော့တယ်အဖြစ်အပြက်ပဲတွေ့တော့တယ်ဆိုတဲ့အစဉ်ရောက်သွားတာပေါ့မှန်ပါဗျာဒီကျတော့ရင့်လာတာပေါ့မှန်ပါဗျာဒီလိုပဲဖြစ်နိုင်ပါတယ်အစပိုင်းကသူသတ်မှတ်ထားတဲ့နာမည်အတိုင်းနောက်တော့ဒီနာမည်တွေမသိတော့ပါဘူးညအောင်မှာဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ပြက်တာဒါမျှပဲတွေ့ပါတော့တယ်ဟုတ်ကဲ့နော်နောက်တစ်ခုသွားစိတ်ကိုရှုတယ်ဘာကိုရှုတာလဲစိတ်အရင်ပြောခဲ့ပါတယ်စိတ်တည်းရဲ့အကြောင်းဟိုခန္ဓာကိုယ်ကစိတ်တည်းဖြစ်နေတဲ့ဌာနတွေလည်းပြောခဲ့တယ်မဟုတ်လားဟုတ်တယ်အဲ့ဒီဌာနတွေပြောခဲ့ပါတယ်စိတ်အမျိုးမျိုးဖြစ်တာမဟုတ်လားအဲ့ဒီစိတ်တွေကိုပထမတော့ရှုတယ်ဆိုတော့ကြည့်တယ်မဟုတ်လားအင်းဒါကတော့စိတ်ဘာစိတ်ညာစိတ်နဲ့နာမည်တွေပေးထားတာပြညတ်တွေမကွာတတ်သေးဘူးနော်နောက်တော့ပြည့်တည်กว่าจาပြီးတော့စိတ်ရဲ့ဘာရဲ့မတွေ့ပါဘူးအဲ့ဒီစိတ်တို့ဖြစ်လာလိုက်ပျောက်သွားလိုက်ဖြစ်ပေါ်လာလိုက်ပျောက်ကုန်လိုက်ဒီဟာပဲတွေ့ပါတော့တယ်ဓမ္မတွေမတည်ရင်ပဲဖြစ်လာလိုက်ပျောက်ကုန်လိုက်ဖြစ်လာလိုက်ပျောက်ကုန်လိုက်ဒါတွေပဲတွေ့ပါတော့တယ်အဲ့ဒီအချက်ရောက်လာတာဒီကျတော့ရင့်လာတာပေါ့ပါပါဗျာဒီအဲ့ဒီလိုရှိတဲ့ဒီကနေ့ပြောမှာကအဲ့ဒီဓမ္မတွေနောက်ပိုင်းကျတော့ဖြစ်လာလိုက်ပျောက်ကုန်လိုက်ဖြစ်လာလိုက်ပျောက်ကုန်လိုက်အချက်ကိုပြောမှာပေါ့ပါပါဗျာဟုတ်ကဲ့နော်သမှုတရားဓမ္မာနုပတိဝါဝရဓမ္မာနုပတိဝါဒီလိုသုံးပါတယ်သ
พยากรณ์มีจีกูรอได้ที่รู้ติดพันลีบากูเปรียบปีดอกสาไปมาตีตีตุนามะชีอายุชิวเป็นแม่ลูกนอกไปจะผิดทันเนี่ยเป็ดตาผิดทันเนี่ยเป็ดตาถ้าจะไปจังหวัดเลยผิดทันเนี่ยเป็ดตาผิดทันเนี่ยเป็ดตาไอ้ระดับอุกุตระวาดีละตรงเชี่ยวจามไม่มาดีละอุบาหูธรรมะดีหมดละปุถุรีผิดเปลี่ยนนี่ล่ะรู้โอ้ธรรมะฤทธิ์ผิดเปลี่ยนนี่ล่ะบาเพล่ะที่จะเราปุพพตระวาไม่ใช่ได้ป่าวตักกายทิฏฐิแล้วปยกกว่าตัวไปธรรมะฤทธิ์เป็นเห็นดอกเด้ถูกล่ะธรรมะฤทธิ์เป็นเห็นดอกเด้ธรรมะนี่ก็เลยตีใหญ่นี่ล่ะล่ะไม่ถูกป่าวไม่ตีไม่ใหญ่แม้แต่ป้อล่ะไล่ไปတော့เปี่ยวกုံไล่ป้อล่ะไล่เปี่ยวกုံไล่ยุทธมาจีเปลี่ยนတော့လဲပေါ်လာပြီးတော့ပျောက်သွားနန္ဒမကြီးပြန်တော့လဲပေါ်လာပြီးတော့ပျောက်ကုန်တယ်အဲ့ဒါလို့သာဖြစ်နေတယ်ဟုတ်ပါဘူးဗျာဩမတည်ငြိမ်တဲ့သဘောပဲဘုန်းကြီးတို့တရားဓမ္မတို့သာနာရှိတာကလည်းယုံနဲ့နာဒီနှမျိုးရှိတဲ့နဲ့ယုတ်တရားတွေကလည်းမမြဲဘူးတဖောပွဲတဲတဲပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်နန္ဒမတွေကလည်းမမြဲပါဘူးတဖောပွဲတဲတဲပေါ်လာပြီးတော့ပျောက်ကုန်လိုက်ပေါ်လာပြီးတော့ပျောက်ကုန်လိုက်ဒါပဲရှိတယ်ကိုခန္ဓာလဲဒါပဲသူများခန္ဓာလဲဒါပဲဒီတော့လောကကြီးတစ်ခုလုံးချုံးမဲ့ဆိုရင်ယုံနဲ့နာမ်ပဲရှိတာမဟုတ်လားမှန်ပါဗျာအဲ့ဒီယုံနဲ့နာမ်မတည်မဲပဲပြောင်းလဲဖောက်ပြန်တယ်လို့ဆိုတော့လောကကြီးတစ်ခုလုံးကိုဖောက်ပြန်နေတာမှန်ပါဗျာဒီလောကကြီးတစ်ခုလုံးကိုမတည်ငြိမ်ပဲပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်လုံနေတာမဟုတ်လားမှန်ပါဗျာဒါကြောင့်ပြောတာကိုဘုရားကိုယ်တော်မြတ်ကလောကကြီးတစ်ခုလုံးမတည်ငြိမ်ဘူးဟဲ့ตปโลกะปะกัมปิโตตปโลกะโลกาจีตะคูโลปะกัมปิโตตุงคาณีอิโลกาจีตะคูโลตุงคาณีเดตุงลุติเดสรเนเนป้อติเดเนาะตุงคาณีเดโลกาจีตะคูโลตุงคาตุงคาณีเดจุกก็แลตุงคาณีละนางก็แลตุงคามันดีใจแม้ตองล้วยณีเดสรผิดเปลี่ยนณีเดสรตุงคาณีเดป้อตปโลกะปะกัมปิโตดิโลต้องมาเด้ဟုတ်တယ်ဘုန်းကြီးတို့တွေ့อ่ะအမှတ်တမဲနေတော့မသိလို့ဒုက္ခာမှမသိလို့တကယ်တော့မငြိမ်ဘူးလောကကြီးတစ်ခုလုံးဒုက္ခာနေတယ်လောကဆိုတာဟာဖြစ်တတ်ပြတတ်တာကိုပြောတာလုဇနာပလုဇနာဒေနလောကောလုဇနာပလုဇနာဒေနဖြစ်တာပြတ်တတ်တဲ့အနေသဘောကြောင့်လောကောလောကမြည်ဤဟုတ်ကဲ့လားဖြစ်တာပြတ်တတ်လို့အားခေါ်လို့လောကဘုန်းကြီးတို့တရားဓမ္မတို့သာသနာရှိတဲ့ယုံနေတာဖြစ်တာပြတ်တတ်တယ်မဟုတ်လားဒီတော့လောကဘောအေးအဲ့ဒီလောကကြီးကြည့်လိုက်ပါတော့လေလောကကြီးတစ်ခုလုံးတစ်ခုမှမငြိမ်ပဲတုန်ခါနေတယ်ဆိုပါလားအဲ့ဒါကိုကြည့်ပါဘယ်သူနဲ့ကြည့်မလို့ဉာဏ်နဲ့ကြည့်ပါအေးအဲ့ဒါဟာမှတကယ်အမြင့်မှန်ပဲလောကကြီးတစ်ခုလုံးပုဂ္ဂိုလ်တစ်ချက်မှမတည်ငြိမ်ဘူးဖြစ်ပြပြောင်းလဲနေတာပဲလို့မြင်လာတဲ့အမြင်ဟာဖရာရဟန္တာတို့မြင်တာနဲ့တူတယ်ဘုန်းကြီးတို့တရားဓမ္မတွေလည်းအင်္ဂါ၅ပါးစုံတဲ့အခါမဂ္ဂင်၅ပါးစုံတဲ့အခါမှာဓာမျက်မြင်တယ်တပည့်တော်တို့ပြည့်ခုဒီဘာမှမမြင်သေးဘူးဘုရားဆိုရင်ဒီအင်္ဂါ၅ပါးကိုမစုံသေးလို့မဂ္ဂင်၅ပါးကိုမစုံသေးလို့ဟုတ်ကဲ့နော်မဂ္ဂင်၅ပါးကဘယ်သူလို့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယာမသမ္မာသတိသမ္မာသမာဓိရှေ့ဆုံး၅ပါးကปัญญาแม่เก่น2บานอก3บาก็สมาธิแม่เก่น3บาปัญญาแม่เก่น2บาเนี่ยสมาธิแม่เก่น3บาถ้าญีญุลุษิยมีกุญญ์เนี่ยဟုတ်แก่นะสมาธิแม่เก่นก็สมาธิตีจีอ่ะแต่สรตมถะหมอล่ะครับผู้บกา7บกาตมาทิฏฐิมีเนี่ยสรปัญญาหมอล่ะผู้บกาตีญิ้งပြီးတော့สมาธิဒီဘက်ကမြင်လာဆိုတော့ဝိပဿနာသမာဓိဆိုတော့သမထပေါ့နော်သမထနဲ့ဝိပဿနာသမထနဲ့ဝိပဿနာတွေ့ဆွတာပဲမြင်တာကတော့ပညာကမြင်တာပါပဲဒါပေမဲ့သူကြီးလည်းမြင်လို့မရဘူးရှစ်ဘက်ကခံပါရသေးတာပေါ့သမာဓိထူထောင်သမာဓိတည်တဲ့သမထပါသေးတာပေါ့မှန်ပါဗျာဟုတ်တယ်သမထကြီးကိုမြင်လို့ရလားမရဘူး
ုကတည်ငြိမ်ယုံပဲဆိုတော့သမထလည်းပါရတယ်ဝိပဿနာလည်းပါရတယ်သမထနဲ့ဝိပဿနာဒီနှစ်ခုတွဲလွတ်တာနော်ယုကနတ္တလို့ခေါ်တာပေါ့နော်တပူတုံးလို့ပဲနော်တပူတုံးဟိုဘက်ဒီဘက်ဘောင်းကြီးအောင်လှုပ်တွဲလွတ်တာနော်ဟုတ်တယ်အခုရှုနေကြတာအဲ့ဒီယုကနတ္တနီးနေပါပဲသမထရောวิปัตตนาอยู่ตมถะอฉีคันลาได้หรอมุล่ะฉีคันได้ดูไม่ปาแฟนะไม่ผิดผู้ตมถะอฉีคันเนาะมาตีญิ้งลาတော့ตมาติตีတော့ญานวินลาล่ะไอ้ที่วินลาเนี่ยญานนี่เนี่ยจี้တော့ဟုတ်ပါยุคนี้แลไม่เมียกูตะพั่วๆเตะๆเปียงแลနေล่ะเป้นนั่นนี่แลไม่เมียกูตะพั่วๆเตะๆเปียงแลနေล่ะเป้ไอ้ที่อเมงก็มาตะเกเมียนน่ะဖြစ်လာတာလည်းမြင်တယ်ပြက်ပုံတာလည်းမြင်တယ်ဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်အိုးဒီအမြင်များမြင်ပြီဆိုလို့ရှင်ဝိတ္တပါတော့ဖရာရဟန္တာတို့အမြင်နဲ့တူးသွားပြီယောစာဝိတ္တတံဇီဝေအပတ္တဥတ္တယပယံဧကဟံဇီဝိတံတေယောပတ္တတောဥတ္တယပယံဒီပဲအဖြစ်ပြက်ကိုမမြင်ပဲနဲ့အနှစ်တရားပလုံးအသက်ရှိပြီးတော့နေတာတဲ့ဖြစ်ပြက်ကလေးမြင်ပြီးတရားရှင်အသက်ရှိရတာကပိုးပြီးတော့မြတ်တယ်ဘုရားပြောတာလေဘာဖြစ်လို့တော့ဆိုတော့အဖြစ်ပြက်မြင်တာကတကယ်အမြင်မှန်မဟုတ်လားအမြင်မှန်အဲ့ဒီအမြင်မှန်ကလေးမြင်ပြီးတော့တရားအသက်ရှိရတာကပိုးပြီးတော့မြတ်တယ်ဟောအဖြစ်ပြက်လည်းမမြင်မဲနဲ့အသက်တော့ရှိတော့ရှိပါရဲ့သူသီလတကူကြောင့်ပါရှိတာအဖြစ်ပြက်မမြင်ဘူးဆိုရင်အမြင်ကောင်းအကြာကောင်းမဟုတ်သေးဘူးပေါ့အဲ့ဒီသဘောပြောတာဖြစ်ပြက်မပါတတ်တရားနေတာအလကဘာလို့ဖြစ်ပြက်မပါတတ်တရားနေတာအလကဟုတ်တယ်ဖြစ်ပြက်ကိုမြင်တနေ့ပင်လွန်လင်းထို့တဲ့အကျိုးများဖြစ်ပြက်ကိုမြင်လွန်လင်းထို့တဲ့အကျိုးများဆိုအောင်ဖြစ်ပြက်မပါတတ်တရားနေတာအလကဖြစ်ပြက်ကိုမြင်တနေ့ပင်လွန်နှင်းထုတ်တဲ့အကျိုးများခုနတုန်းကစကားနဲ့တထက်ထဲမဟုတ်လားဖရာပြောတာဟုတ်တယ်ဘုန်းကြီးတို့တွေ့အမှတ်တမဲ့နဲ့ဝိပဿနာလည်းမရှိဘူးဆိုလို့ရှိရင်အဖြစ်ပြက်လည်းမမြင်ဘူးပေါ့အိုးအဖြစ်ပြက်မမြင်ဘဲနဲ့အသက်ရှိနေတာကတော့ရှိတယ်လို့ချင်းဝမ်းရအယုံပါပဲအကျိုးတော့မများပါဘူးဒီလိုပြောတာနော်မှန်ပါဗျာဟုတ်ဖြစ်ပြက်ကလေးမြင်ပြီးတော့အသက်ရှင်ရတာကတော့အသက်ရှင်ရတာကဒါကတော့အကျိုးများတယ်ဒီလိုပြောတာနော်မှန်ပါဗျာအေးခုဘုန်းကြီးတို့တရားဓမ္မတွေဒါကိုသိပြီဆိုတော့တကယ်လောက်ရတော့မယ်တကယ်ဖြစ်ပြက်တကယ်မြင်မြင်အောင်နော်မှန်ပါဗျာဇက်ကဖြစ်ပြက်ဟုတ်ကဲ့လားဟုတ်ပါဗျာအဲဇက်ကဖြစ်ပြက်ကတော့တွေ့တာပေါ့ဖြစ်ပြက်ဖြစ်ပြက်အဲ့ဒါမဟုတ်တကယ်ကိုညာနဲ့ကြည့်လို့ဒီရုပ်ပေါ်ကြည့်ကြည့်နာမ်ပေါ်ကြည့်ကြည့်ရုပ်ဒီလည်းမမြဲဘူးတဖို့ဘွဲတဲ့တဲ့နာမ်ဒီလည်းမမြဲဘူးတဖို့ဘွဲတဲ့တဲ့အဟုန်ပြောင်းနေတာအဲ့ဒီအမြင်မျိုးတော့အခုအင်္ဂါတွေပြည့်စုံနေကြပြီတပြည့်ဘာမှတောက်တာမလို့ဘူးအခုအဲ့ဒါမြင်အောင်ရှုရုံပဲမှန်ပါဗျာရှုရုံပဲဘုန်းကြီးဘိနာမှာဘောတင်ဘုံကြီးတစ်ချက်ရှိတယ်ဆိုတော့ဘောတင်ဘုံကြီးပေါ်မှာသလိန်ရေချဝိစာနှလုံးပေါက်စာဘောတင်ဘုံကြီးပေါ်မှာလေမှန်ပါဗျာသလိန်ရေချဝိစာနှလုံးပေါက်စာသမဟုတ်လားမှန်ပါဗျာရှက်စံငမ်းမလားမှန်ပါဗျာဘယ်ငမ်းလိမ့်မလဲဗျာစာစာပဲစာလူရေးထားတဲ့သမဟုတ်လားမှန်ပါဗျာစာစာပဲအခရာသမဟုတ်လားပါပါဗျာ။ဘာတို့ကြီးတော့ငွေရလား။မှန်ပါဗျာ။ဟောဥတွေကသာဦးလက်ကလေးနှချောင်းနဲ့တို့တော့ရက်ကြီးဘယ်နဲ့တော့မှန်ပါဗျာ။ငန်းနာဘောတကယ်သာ။တကယ်သာမလား။မှန်ပါဗျာ။တကယ်သာဆိုတော့ငန်းနာဘောဟိုကအစာသာပဲ။ဟုတ်ပြီလား။မှန်ပါဗျာ။အဲ့ဒါလိုပဲဘုန်းကြီးတို့ဒီမှာခန္ဓာကိုယ်မှာဖြစ်ပြက်ဖြစ်ပြက်နဲ့ပါဇက်ကပြောနေတာကစာသာပဲ။အဖေရသာပဲအဖေရသာတော့ငံတက်တယ်လို့ခြေသာတာမှတ်သားထက်တတ်တယ်ဉာဏ်ပဲဖြစ်မယ်မှန်ပါဗျာဒီခန္ဓာထဲမှာဉာဏ်ခန္ဓာကြီးကမမြဲဘူးတဲ့ပျက်စီးတဲ့ဆိုတော့ဥစ္စာကဉာဏ်ပဲဖြစ်မှာပေါ့ဟုတ်အဲ့ဒါဒီပါဒီပြောမနေနဲ့ဉာဏ်နဲ့တည်တည်ခြားခြားသမာဓိတူတော်ကြည့်လို့တကယ်အဖြစ်ပြက်ကလေးမြင်လာကြတော့တကယ်မြင်တာမှန်ပါဗျာဒီကြတော့ဒ
တကယ်သာဦးရေကသာပေါ့ပါဗျာအင်းအဲ့ဒါလို့ပွားတယ်လို့ပဲသက်ကရာသာသလိန်သာကိုလျှညမငံပုံတတန်လို့เอกขยาสาสะเหลิงสาโกเลยญะมงานปงตระลุถูกล่ะสู้จิบออกเอกขยาสาสะเหลิงสาโกเลยญะมงานปงตระลุสาเตกะเตยาสาเตยาโกสาเตกะเตยาสาเตยาติญญาตัดเปลี่ยนติญญาหมั่นอิติญญาตัดเปลี่ยนติญญาหมั่นอิสาอุภะเจ้าญาติติได้มุล่ะဟဲအဲ့ဒါစားတဲ့ကဥစ္စာအကြောင်းအရာတွေကိုတိလို့ဥစ္စာတော့စားတဲ့ကတရားမှတ်ထားတာပဲပညာလားသိညာလားသိညာမှတ်ထားတယ်စားတဲ့ကတိတဲ့အတိမျိုးအဖြစ်သိညာပါတကယ်စားမဟုတ်ပါဘူးအက္ခယာစားသလိန်စားကိုလျှညာမငံပုံတတန်းလို့ဆိုလိုက်ထချူပါဦးအက္ခယာသလိန်သာကိုလျှညာမငံပုံတရံလို့သာတေကတရားသာတရားကိုသာတေကတရားသာတရားညာတက်ပြန်တညာမှန်ဤညာတက်ပြန်ညာမှန်ဤဟုတ်တာပေါ့သာတေကဖတ်လို့သိတဲ့အသိမျိုးကလို့ညာပဲရှိတယ်နော်ပါပါတကယ်ဦးလေးတဲကလက်ကလေးတစ်ချောင်းနဲ့နှိုက်ပြီးတော့ရက်တဲ့စားရတာတကယ်စားဦးတကယ်မငံဘူးလားငံပါရဲ့ဗျာငံတာပေါ့ဦးတဲကစားတကယ်စားကိုဦးတဲကစားတကယ်စားလျညာအမှန်အဟုတ်ငံတယ်လို့လျညာအမှန်ဟုတ်ငံတယ်ဟုတ်တယ်ပေါ့လားဦးတဲကစားတကယ်စားကိုဦးတဲကစားတကယ်စားလေညာအမှန်အဟုတ်ငန်းတယ်လို့လေညာအမှန်အဟုတ်ငန်းတယ်လို့ခန္ဓာတရားအရှိတရားကိုခန္ဓာတရားအရှိတရားကိုပညာတက်ပြန်ပညာမှန်ဤပညာတက်ပြန်ပညာမှန်ဤဟုတ်တယ်ခန္ဓာတည်းရှိတဲ့တရားကိုဉာဏ်နဲ့သိတဲ့ဥစ္စာမှာတကယ်သိတာမဟုတ်လားမှန်ပါဗျာတကယ်သိတာအဲ့ဒီအတိမျိုးလိုချင်တယ်မှန်ပါဗျာဟုတ်ကဲ့နော်อูเตกะสาตะเกะสาตะเกะสาโกอูเตกะสาตะเกะสาโกลิยญะอะมันอะหุงงันตะลุลิยญะอะมันอะหุงงันตะลุขันธาเตยะอะหิเตยะโกขันธาเตยะอะหิเตยะโกติญญะตัดเปลี่ยนปัญญามันอิติญญะตัดเปลี่ยนปัญญามันอิเอตะคะมาปัญญาซอซอตรงกะสาอุเทกะติเดอุสากะเพียปัญญาปัญญาเนี่ยปัญญาเบี้ยก็ปูกองปัญญาปัญญาก็ปูกองน่ะป่ะอคุปัญญาขึ้นมาครับถูกเด้ปัญญาขึ้นมาเตียยามาบุงนี้รู้อคุนามเจี้ยนี่แหละซ้อๆก็มาเปลี่ยนนามรู้ตัวได้ติปิฎกตระมิงกุนเสียดอกพญาจี้ดิครับเสียดอกจี้อุสิตาตาระดิครับตะคาตรงนั้นไม่น่าแต่ဟုတ်မြို့တမျိုးမှာမိုးကုတ်တမယုံပါပဲအဲ့ဒီမှာအခန္ဓာဘွယ်လို့တော့မိုးကုတ်ဆရာတော်ဘုရားကြီးရဲ့ယုံတို့ကြီးကလည်းဘေးနာထားလို့ပေါ့ပိသတ္တဆုံးတော့ဆရာတော်ကြီးကမိန်တယ်လေပိသတ္တုဘုရားဘုန်းကြီးကိုဘယ်လိုများထင်ကြသလဲဘာပြောတာပါတော့ဘုရားဩဘုန်းကြီးကိုစားတတ်သလားမတတ်ဘူးလားလို့ဘယ်လိုများထင်ရသလဲလို့မိတာပါဟာတတ်တာပေါ့အရှင်ဘုရားရဲ့အရှင်ဘုရားအသက်ဆုံးပဲဗမာပြည်မှာတိပိတကတရမှာတကယ်ထိတ်ခေါက်တင်ကြီးအဦးဆုံးကိုတော်ကြီးလည်းဖြစ်တယ်အထောက်လွတ်ကင်းမာပြီးတော့တကယ်ကိုဂုံတူးတွေအပြည့်နဲ့ရှိတဲ့ကိုတော်ကြီးဆိုတော့ဗမာပြည်မှာအရှင်ဘုရားအသက်ဆုံးဗျာဘေးတကြီးကပြောတယ်ပေါ့လေမဟုတ်ဘူးတဲ့ဟဲ့ဒီကိုတော်ကြီးကဘုန်းကြီးတို့တဲ့2000လောက်ကိုတတ်တယ်တဲ့နော်တိပိတကတရာဆရာတော်ကြီးပြောတာတော့ဟဲ့ဒီကိုတော်ကြီးကဆိုရုပ်တုတော်ကြီးကိုပြောတာဘုန်းကြီးတို့တက်2000လောက်ပို့ပြီးတော့တတ်တယ်ဒီလိုပြောတာဘာပြုလို့လဲဆိုတော့ဘုန်းကြီးတို့တတ်တယ်ပိတကသုံးပုံအောင်တယ်ဆိုတာကစအုပ်တဲ့ကြည်ကျက်ထားတာတဲ့ကျက်ထားတာဘယ်မျက်နှာပါအကြောင်းအရာတွေပါတယ်ဘယ်မျက်နှာဘယ်စာလုံးတွေပါတယ်ဆိုပြီးတော့အဲ့ဒီစာလုံးတွေကြည်ပြီးတော့မှတ်ထားတာတဲ့မှတ်ထားတော့
ခိုးကစာမျိုးပဲမေးတော့မိကွန်းကြီးကြည့်လိုက်ပြန်တော့လေကိုသိတာနေနဲ့တိုးနေတာပေါ့တဲ့အဲ့ဒါတွေရေးချလိုက်တော့အောင်ရောတဲ့ဆရာတော်ကြီးပြောတာနော်ဟာဒီကိုယ်တော်ကြီးကတော့မဟုတ်ဘူးတဲ့သူ့ညာနဲ့သူ့ခန္ဓာကိုထောက်ပြီးတော့တည်တာဟုတ်ကဲ့နော်တကယ်တိပိတကထရာဆရာတော်ကြီးကမိန်တာနော်ကျုပ်တို့တဲ့ဒီကိုယ်တော်ကြီးကနှစ်တောင်လောက်ပို့တတ်တယ်လို့လည်းပြောတယ်မို့လားမှန်ပါဗျာကျုပ်တို့သိတာကလင်ညာဟုတ်ကဲ့လားမှတ်ထားတာစာအုပ်ထဲပင်နာပဲအကြောင်းရည်ပါတယ်ဆိုတော့မှတ်ထားတယ်ဆိုတော့လင်ညာပေါ့မှန်ပါဗျာလင်ညာဟောဒီကိုယ်တော်ကြီးကတော့သူ့ညာနဲ့ကိုယ်ပဲဒီခန္ဓာတဲ့ဘယ်တရားတွေပါဖြစ်တယ်ဘယ်တရားတွေပါဖြစ်တယ်ဆိုတာသိနေတာတရားတွေပေါ်လာလဲချုပ်ပြောက်ကုန်လဲပေါ်လာလဲချုပ်ပြောက်ကုန်လဲသိတာညာနဲ့သိတာမဟုတ်လားတကယ်ဦးတွေကသာကိုယူရက်တယ်လို့မနေဘူးလားခန္ဓာမှာရှိတဲ့တရားကိုညံနဲ့သိတာမဟုတ်လားအဲ့ဒီအတိမျိုးအဲ့ဒီအတိမျိုးကိုလိုချင်တယ်နော်စာတတ်လို့မလို့စာဖတ်တတ်လို့စာဒီကအကြောင်းအရာရွတ်ပြောတာကတော့အလကားပဲနော်ဘုန်းကြီးလည်းဒီလိုပဲစာတဲ့ကအကြောင်းအရာဒီရွတ်ပြောနေလို့ကတော့အလကားပဲအဲ့ဒါမဟုတ်ဘူးအကြောင်းအရာတွေကိုညံနဲ့ကို့ညံနဲ့ကြည်တိအဲ့ဒီအတိမျိုးလိုချင်တာအဲ့ဒီအတိမျိုးကတော့ဦးတွေကစားမဟုတ်လားဦးတွေကစားကူတကယ်စားကူအောက်ရက်တော့ငန်းနာပေါ့ကိုကကစားတဲ့ကစားအစ်ခရစားဆိုတော့ရက်တို့ရက်တော့ငန်းလားအဲ့ဒါပြောတာကဲလို့ဆိုရင်ဘုန်းကြီးတို့တရားဓမ္မတွေဦးတွေကစားဖြစ်အောင်လုပ်ရမှာပေါ့တခေါက်ဆိုအောင်ဆိုအက်ခရာသာသလိန်သာကိုလျဲ့ညာမငံပုံတတန်လိုသာသေကတရားသာတရားကိုပညာတပြံပညာမှန်ဤပညာတပြံပညာမှန်ဤသာတဲ့ကတိတိမျိုးကတော့ဘာတဲ့တော့ဒိညာဒိညာဒိညာခန္ဓာပေါ့ဟောပိညာခန္ဓာမဟုတ်သေးဘူးเนาะဒိညာပဲဒီဒိညာလောက်နဲ့ကျင်납ရမလားမကျင်납ပါနဲ့ဟောဦးတဲ့ကသာတကယ်သာကိုဦးတဲ့ကသာတကယ်သာလေညာအမှန်အဟုတ်ငန်တယ်လို့ခန္ဓာတရားအရှိတရားကိုခန္ဓာတရားအရှိတရားကိုပညာတပြံပညာမှန်ဤပညာတပြံပညာမှန်ဤပညာဖြစ်အောင်လုပ်ရမယ်ပေါ့ပါပါဤသာကိုမှချီးကျူးပါတယ်ဟုတ်ပါတယ်ဟုတ်တယ်ဆရာတော်ဘုရားကြီးကလည်းသာကိုရည်ရွယ်ပြောတာနော်ဟုတ်တယ်ပညာမဟုတ်ဘူးဟေးပညာဖြစ်အောင်လုပ်ရမယ်ကိုယ်ကမှတ်တာလားចောင်းသူចောင်းသားတွေလဲဟိုសាមីពွဲဖြည်တယ်អောင်းတယ်ဆိုတာကသတ်မှတ်ထားတဲ့ပြဋ္ဌာန်းတဲ့ဇာတိကိုကျက်បេណាណាបាបាတယ်ဆိုတဲ့ဥစ္စာမှတ်ထားပြီးတော့សាមីពွဲចတော့មេគុនကြည့်လိုက်တော့အဲ့အကြောင်းရတယ်မဟုတ်လားសាមីពွဲអောင်းတယ်ဆိုတာပြဋ္ဌာန်းတဲ့សាអុគကိုကြည့်ကြည့်တော့បេណាណាအကြောင်းရတယ်បាတယ်បេណាဘာတွေយេថាတယ်ဆိုတာမှတ်ထားတာမဟုတ်လားအဲ့ဒါတင်အဲ့ဒီအကြောင်းအရာတွေရေးချလိုက်တာပဲအောင်တယ်လို့ပြောတယ်မဟုတ်လားတကယ်တော့မှတ်ထားတာမဟုတ်လားမှတ်ထားတာဆိုတော့ပညာလားသိညာလားအေးသိညာအဲ့ဒီသိညာလောက်နဲ့ကျင်းနမနေပါနဲ့လို့ဒီပြောတာမဟုတ်လားအေးတကယ်ကိုတရားဓမ္မရဲ့အခြေအနေတွေကိုသိချသိအောင်ဉာဏ်နဲ့ကြည့်ပါလို့ပြောတယ်မဟုတ်လားအဲ့လိုနဲ့ကဘုန်းကြီးတို့ခန္ဓာကိုယ်ကြည့်လိုက်တဲ့အခါကျတော့ခန္ဓာကိုယ်မှာချုံရင်ယုံနဲ့နာမယ်မဟုတ်လားယူတရားတွေကလည်းမမြဲပဲတပွက်ပွက်တဲတဲဖြစ်ပြပြောင်းလဲနေလိုက်တာနာတရားတွေကလည်းမမြဲပဲတပွက်ပွက်တဲတဲဖြစ်ပြပြောင်းလဲနေလိုက်တာအဲ့ဒါကိုသိအောင်လုပ်ရမှာမှန်ပါဗျာဉာဏ်နဲ့ကြည့်ရမှာမဟုတ်လားအေးအဲ့ဒီအမြင်မျိုးမှာတဲ့နော်အဲ့ဒီအမြင်မျိုးမှာတဲ့အဲ့ဒါလို့ဆိုတော့ခန္ဓာကိုယ်ရဲ့အဖြစ်ပြက်ကိုအမှန်သိတာပေါ့ဒီနည်းနဲ့သိပြီးတော့နေတော့အဲ့ဒီဖြစ်လိုက်ပြန်လဲဖြစ်လိုက်ပြန်လဲပြောင်းလဲပြောင်းလဲဆိုတာပုဂ္ဂိုလ်သတ္တဝါတွေလားဟုတ်ပါဘူးဗျာယောက်ျားမိန်းမတွေလားဟုတ်ပါဘူးဗျာလူနတ်ပြည်မာတွေလားဟုတ်ပါဘူးမဟုတ်ပါဘူးဘာတွေပါလဲရှုနေနံဓမ္မတွေများလားမဟုတ်လားဟုတ်ပါဘူး
ธรรมะတွေပဲဖြစ်ဖြစ်ပြောင်းလဲနေကြတာမဟုတ်လားဩဩဩธรรมะတွေညပဲရှိတယ်တပြစ်ဘာမှမရှိဘူးธรรมะတွေပဲရှိတာပဲဒီလိုကြည်နေတာဒီလိုရှုနေတဲ့ဥစ္စာမျိုးကိုပြောတာအဲ့ဒါကိုဓမ္မာနုပัตနာဗတ်တဲ့တို့အဲ့ဒီကြမှာဝိပဿနာဖြစ်ပါလေတဲ့ဘုန်းကြီးတို့ယုတ်ချူရှုဝိပဿနာမဟုတ်သေးဘူးယုတ်ကြီးတွေ့နေုံနဲ့ဝိပဿနာမဟုတ်သေးဘူးနောက်တော့ယုတ်တောင်မတွေ့ပါဘူးဟောနောက်ပိုင်းကျတော့ယုတ်ရဲ့အဖြစ်အပျက်တွေ့တာတွေ့တော့တယ်ယုတ်ရဲ့အဖြစ်အပျက်တွေ့တာအဖြစ်အပျက်တွေ့တာတွေ့တော့တယ်အဲ့ဒီအစစ်ကြမှာဓမ္မာနုပัตနာဒီထက်သာရောက်တာအပုတ်တိုက်ဒီခန္ဓာ၅ပါးလုံးကိုပဲဒီထက်မဲ့ဓမ္မာနုပัตနာပါတာပေါ့အစပိုင်းတော့ယုတ်ချူနေတယ်ဆိုတော့ယူပက်ခန္ဓာယုတ်ကိုရှုတယ်ကာယ ानु ပัตနာပဲဆိုပါတော့နော်နောက်တော့ယုတ်မတွေ့တော့ဘူးယုတ်ပြတိဖြစ်တာပြတာဖြစ်တာပြတာပြောင်းလာတွေ့တာပဲညံတဲ့တွေ့တော့တယ်အဲ့ဒီခါဖာအချင်းရောက်တာတော့ဓမ္မာနုပัตနာဟုတ်ကဲ့တော့အဲဓမ္မာနုပัตနာမြဲပါတာပေါ့နော်အဲ့ဒီကြာမှလဲဝိပัตနာပါတဲ့ယုတ်ယုတ်ယုတ်ကြီးကိုရှုနေုံနဲ့ဝိပัตနာလို့မခေါ်သေးပါဘူးနောက်ဝေဒနာနုပัตနာဟုတ်ကလားမှန်ပါဗျာဝေဒနာနုပัตနာလဲခံစားတတ်တဲ့သဘောတွေကိုရှင်းတန်းတင်ပြီးပြောတာပါခံစားတတ်တဲ့သဘောတွေကိုရှုတာကိုဝေဒနာနုပัตနာဟိုဟာကဖောက်ပြန်တတ်တဲ့သဘောတွေကိုရှုတာကာယနုပัตနာဒါကခံစားတတ်တဲ့သဘောတွေကိုရှုတာဝေဒနာနုပัตနာဒါပဲกว่าတယ်နောက်တော့ခံစားတတ်တဲ့သဘောရဲ့ဘာရဲ့မတွေ့တော့ပါဘူးရှုရတာဖြစ်လိုက်ပြက်လိုက်ပြောင်းလိုက်တွေ့လိုက်ဝေဒနာရဲ့လည်းမတွေ့ပါဘူးဖြစ်လိုက်ပြက်လိုက်ပြောင်းလိုက်တွေ့လိုက်ဖြစ်ပြက်ပြက်ပြောင်းလိုက်တွေ့လိုက်ဒါတွေပဲတွေ့တော့တယ်ညအောင်မှာဖြစ်ပြက်ပြောင်းလဲတာတွေပဲတွေ့တော့တယ်အဲ့ဒီဖြစ်ပြက်ပြောင်းလဲတာတွေကပုဂ္ဂိုလ်တရားတွေလားယောက်ျားမိန်းမတွေလားမဟုတ်ဘူးလူနတ်ပြည်မာတွေလားမဟုတ်ပါဘူးဓမ္မတွေပြတာဖြစ်တယ်လို့ဒီလိုသိလာတာပေါ့အဲ့ဒါကိုဓမ္မာနုပัตနာတတိပဌာန်နဲ့ပြောတာနော်ဟောဒါပဲဓမ္မာနုပัตနာကပုတ်တိုင်းပုတ်တိုင်းပါတာပေါ့အဲ့ဒီဓမ္မာနုပัตနာဖြစ်မှလည်းပဲဝိပัตနာအဖြစ်ဖြစ်ပါတယ်ယွယွရုပ်ရှိုံနဲ့ယွယွဝေဒနာရှိုံနဲ့အဖြစ်မဟုတ်သေးပါဘူးနော်ဒီနောက်တစ်ခါစိတ်ကိုကြောပြောတော့မယ်စိတ်ဒီဆိုတာကဘုန်းကြီးတို့ဖြစ်ရဌာနတွေကြည့်ပြောရင်မျက်စိကလည်းစိတ်ဖြစ်တယ်မဟုတ်လားမှန်ပါဗျာမြင်စိတ်နားကလည်းစိတ်ဖြစ်တယ်ကြားစိတ်နှာခေါင်းကစိတ်ဖြစ်တယ်နှာစိတ်ငွေ့စိတ်ရှားကလည်းစိတ်ဖြစ်တယ်စားစိတ်ခန္ဓာကိုယ်ကြီးကလည်းစိတ်ဖြစ်တယ်တွေ့ကြည့်စိတ်မနှောကလည်းစိတ်ဖြစ်တယ်တွေ့တော့ကြာစီစိတ်ဒီလိုမဟုတ်လားအဲအဲ့ဒီစိတ်တွေကိုရှုနေုံနဲ့ဝိပဿနာမဟုတ်သေးပါဘူးစိတ်လို့တော့ပြောရတာပေါ့အဲ့ဒီစိတ်တွေကိုယ်ပဲမမြဲပဲပြောင်းလဲနေတာပေါ်လာလိုက်ပြောက်ကုန်လိုက်ပေါ်လာလိုက်ပြောက်ကုန်လိုက်အဲ့ဒါလိုဖြစ်နေတာဒီကိုသိနေတဲ့အသည့်မျိုးကြတော့စိတ်ဓာနုပัตနာတတိပဌာလို့ပြောတယ်မဟုတ်လားရှုတော့ကတော့ဗာစိတ်ညာစိတ်အဲ့ဒါလေးရှုတာပဲဒေါသစိတ်ဒေါသဖြစ်နေတဲ့အခါအဲ့ဒီစိတ်တွေကိုညာနဲ့ကြည့်လိုက်တယ်ဒီဒေါသတရားကိုထုတ်ဖောက်ပြီးတော့ညာရောက်အောင်လုပ်လိုက်တယ်ဆိုတော့ညာရောက်တယ်ဆိုရင်သူတရားမှာကိုကဝင်နေရယူလိုက်တဲ့အခါကျတော့ဒေါသလွတ်သွားတာပေါ့အဲ့ဒီနေရာမှာညာကဝင်နေတော့နောက်တာလူမလာဘူးလေမလာတဲ့အတွက်ညာပဲရှိတော့တယ်ဒေါသပြေးသွားတာပေါ့အဲ့ဒါလို့လှုပ်ဒီအဲ့ဒါလို့လှုပ်ထားလို့ရှိရနော်စိတ်ကိုရှုတာပေါ့နော်စိတ်ဒါနုပัตနာတတိပဌာခေါ်တာပေါ့နော်နောက်တော့စိတ်ရဲ့ဘာရဲ့မတွေ့ပါဘူးရှူတန်းရှူတယ်ညအောင်မှာဖြစ်လိုက်ပြက်လိုက်ပြောင်းလိုက်တွေ့လိုက်ဖြစ်လိုက်ပြက်လိုက်ပြောင်းလိုက်တွေ့လိုက်ဒါပဲတည်တော့တယ်စိတ်မတွေ့တော့ပါဘူးစိတ်ရဲ့အဖြစ်အပျက်ပဲတွေ့တော့တယ်ဟုတ်ကဲ့နော်အဲ့ဒီဆင်းရောက်တဲ့ခါကျတော့ဓမ္မာနုပัตနာတတိပဌာဒီလိုဖြစ်တာပေါ့ဘာတဲ့တော့ဓမ္မာနုပัตနာတတိပဌာဒါပြဓမ္မနုပัตနာဆိုတာတည်တာမဟုတ်ဘူးပုတ်တိုင်းပုတ်တိုင်းမှာကိုပဲနောက်ပိုင်းအဖြစ်ပြတွေးရောက်လာပြီဆိုရင်ဓမ္မနုပัตနာအထက်သွားရောက်တာပေါ့ဟုတ်တယ်လားကာယ ानु ပัตနာဝေဒနာ ानु ပัตနာဓမ္မ ानु ပัตနာစိတ် ानु ပัตနာဒီလေးခုအရင်ကအခြေတည်တာလားမဟုတ်လားဒီကနေ့ဓမ္မ ानु ပัตနာပြောနေပါတယ်ဓမ္မနုပัตနာဆိုတာပုတ်တိုင်းပုတ်တိုင်းရဲ့နောက်ဆွယ်နောက်ဆွယ်မှာအဖြစ်ပြတွေးကြည့်မြင်လာပြီဆိုရင်သူ့ဘာခေါ်တော့ဓမ္မနုပัตနာဒီလိုခေါ်တာမဟုတ်လားအေးအဲ့ဒီရောက်အောင်သွားမှာဝိပัตနာလည်းဖြစ်တယ်
လုပ်ငန်းစဉ်လည်းဒီကြမှာအစမှန်ကြတယ်ဟုတ်ကဲ့နော်ဘုန်းကြီးတို့ဒီမှာဘလောက်ပဲရှုနေနေအဲ့ဒီကြည့်အောင်မရောက်သေးဘူးဆိုရင်ရူရဲမရောက်သေးဘူးဆယ်ရဲ့ကြအောင်ရှုရဲဆိုမလို့ငါပဲသူပဲယောက်ျားပဲမိန်းမပဲဒါမပြောက်ဘူးဆိုရင်တိတိမကွာဘူးလို့ဆိုတာပေါ့တကယ်တော့ဒီယုံနာခန္ဓာကြီးဟာအပျော်ပဲဒါကရုပ်တော်တရားဒါကနံတော်တရားဒါကယောက်ျားဒါကမိန်းမဒါကသမီးဒါကသားနဲ့တတ်မှတ်ထားတာမှဲ့ထားတာအခေါ်ညပဲအခေါ်ညပဲနော်မှန်ပါဗျာတကယ်တကယ်ချုံးလိုက်တော့ယောက်ျားမိန်းမဆိုတာတော့မရှိတော့ဘူးမှန်ပါသမီးသားဆိုတာလည်းမရှိတော့ဘူးဘာပဲရှိတော့တော့ရုပ်နဲ့နာမျှသာရှိတော့တယ်ဟုတ်ကဲ့လားအဲ့ဒီအဆင့်ကြောက်သွားရမှာအဲ့ဒီအခါကျတော့ဒိဋ္ဌိကွာနေပြီဗာဒိဋ္ဌိကွာတက္ကာယဒိဋ္ဌိကွာယောက်ျားပဲမိန်းမပဲဒီနေ့တော့ဟိုတက္ကာယဒိဋ္ဌိဝင်နေတယ်မဟုတ်လားအခုတော့မဟုတ်ဘူးယောက်ျားမိန်းမမရှိပါဘူးဥပုသ္တရာမရှိပါဘူးလူနတ်ပြင်မမရှိပါဘူးဘုန်းကြီးရံဆိုတာလည်းမရှိပါဘူးရှိတာကဖြင့်ယုံနဲ့နာအဲ့ဒီရှိတဲ့ယုံနာငါရောငြိမ်းနေတာလားမငြိမ်ပါဘူးတဲ့မငြိမ်ပဲတစ်ဖွဲ့ဖွဲ့တစ်သက်သက်စက်ကမနာမိနစ်မလားပြောင်းလဲနေတယ်လို့ဆိုသမဟုတ်လားအဲ့ဒါလို့မြင်လာမှဘာနဲ့မြင်ရမလို့ဉာဏ်နဲ့မြင်ရမှာအဲ့ဒီအမြင်မျိုးမှအမြင်မှအဲ့ဒီကြတော့ဓမ္မာနုပတနာတတိပဌာဒီလိုဖြစ်တာပေါ့ဟောကြံ့အောင်မှကြည့်ပါအောင်ဖြစ်လိုက်ဖြစ်လိုက်ပြောင်းလဲပြောင်းလဲဖြစ်လိုက်ပြောင်းလဲပြောင်းလဲဒီလိုဖြစ်တာမဟုတ်လားဒါပဲပဲချင်းကြီးကြီးဖြစ်ပြပြောင်းတယ်ပဲချင်းကြီးကြီးဖြစ်ပြပြောင်းတယ်ဒီလိုတွေ့တာမဟုတ်လားအဲ့ဒါတွေ့ပဲထပ်ပြတယ်လည်းမြင်နေပါတယ်ဩအဲ့ဒါလို့ဆိုရင်တော့ဟုတ်ပြီအစတုန်းကလားရုပ်ရဲ့ဝေဒနာရဲ့သိညာသင်္ခါရလျှောက်ပြောတာတကယ်တကယ်ကြတော့နောက်ဆုံးကြတော့အဲ့ဒါတွေမရှိတော့ဘူးနော်တမျိုးတည်းပဲရှိတော့တယ်မဟုတ်လားဖြစ်လိုက်ပြလိုက်တောင်းလိုက်တွဲလိုက်ဒါပဲရှိတော့တယ်မဟုတ်လားအဲ့ဒီအဖြစ်ရောက်အောင်ဒီတော့လည်းလို့ရမလဲဆိုရင်ရှုတဲ့ပုံကိုယ်တွေကရုပ်ရဲ့နာရဲ့တော့ခွဲမနေနဲ့တော့ငါကရုပ်ရှုတယ်ငါကနာရှုတယ်ငါကဝေဒနာရှုတယ်ငါကစိတ်ရှုတယ်လို့တော့ခွဲမနေနဲ့တော့ဟောတမာတိထူထောင်လိုက်ရောက်ရောက်ချင်းစစားချင်းတမာတိထူထောင်လိုက်တမာတိထောင်ထူထောင်တဲ့စစိတ်တွေဘယ်မှမသွားပဲငြင်းအောင်တည်အောင်လှုပ်တာမဟုတ်လားအဲ့ဒီတည်းစိတ်ငြင်းသွားပြီစိတ်ကလေးဝတ်သွားပြီဝတ်သွားတော့ဘယ်မှမသွားဘူးဆိုရင်စိတ်ငြိမ်တော့သမာဓိတည်တယ်လို့ခေါ်တာပေါ့မှန်ပါဗျာသမာဓိတည်ရင်ဉာဏ်ဝဲလာပြီသမာဓိတည်လို့ရှိရင်အဲ့ဒီခါမှာအဲ့ဒီဉာဏ်နဲ့ကြည့်မယ်ဒီလိုလုပ်တာတော့မှန်ပါဗျာအဲ့ဒါလို့ဟုတ်တယ်ဒီလိုသာဆိုလို့ရှိရင်ကိုယ့်ကိုယ်ကိုယောက်ျားမိန်းမရဲ့လို့ဆိုတာကအခေါ်ပဲမရှိပါဘူးယုံနဲ့နာသူကလည်းမမြဲပဲတဖို့ပဲတည်းတည်းဖြစ်ပြပြောင်းလဲနေတယ်လို့ဆိုတယ်မဟုတ်လားဟုတ်တယ်လောကကြီးမှာရက်ွက်ထဲမှာကြည့်မယ်ဆိုရင်ဆင်းရဲတဲ့သူတချီတွေပိုက်ဆံခြင်းငွေများတဲ့သူအရှင်းတန်းမြင့်တဲ့သူရုပ်ရည်ရပါတဲ့သူအကြည်တန်တဲ့သူဘောင်းဆုံးမဟုတ်လားဟုတ်ပါဗျာငါကတတိငါကအရာရှိငါကဘာဒီလိုလျှောက်ပြီးတော့ခွဲလို့ရတယ်မဟုတ်လားစိုးစိုးတော့ခွဲလို့ရပါတယ်နောက်ဆုံးကြတော့ဒီပုဂ္ဂိုလ်တွေတေချာကြည်ကြပျက်စီးကြကြတော့ဒီပုဂ္ဂိုလ်အကုန်လုံးသုတ်တန်သွားပြီးတော့ပြုတ်ရတာပဲမဟုတ်လားဟုတ်ပါဗျာဟင်ပြုတ်ရတာကြည့်အတူတူပဲမဟုတ်လားအဲ့ဒီခါကျတော့ကွဲသေးလားကွဲပါဘူးကွဲတော့ဘူးနောက်ဆုံးကြတော့လေစောစောပိုင်းသာတတ်မှတ်ထားခြင်းမျှတာပဲမဟုတ်လားအဲ့ဒီလိုပဲတဲ့အခုဒီမလဲဒီလိုပဲစောစောပိုင်းသာရုပ်တရားရဲ့အနတရားရဲ့ဝေဒနာရဲ့သိညာရဲ့စိတ်ရဲ့လျှောက်ခွဲနေတာမဟုတ်လားနောက်ကြတော့ခွဲသေးလားခွဲသေးဘူးဖြစ်တာနဲ့ပြတ်တာဖြစ်တာနဲ့အဲ့ဒီအဆင့်မျှတာပဲရှိတော့တယ်ဒီလိုမဟုတ်လားအေးအဲ့ဒီလိုပါပဲလောကကြီးထဲမှာစောစောပိုင်းသာခွဲပြီးတော့နောက်ပိတ်ကြတော့အကုန်လုံးတုတ်တာမြုပ်ကြတာပဲဆိုတော့မထူးတော့ဘူးမဟုတ်လားအဲ့ဒီပုံမျိုးလိုပဲသဘောထားပါလို့ဒီလိုဆိုတယ်လောကဇက်ခုံဤလူဘုံဝဲမြို့စုံကကြကဒီလိုပေါ့လေနေကြထိုင်ညာသွားကြလာကြဟာကဒီလိုပေါ့နော်ဒုက္ခသက္ခုံဤလူဘုံဝဲမျိုးစုံကကြမမာနနင်းမာနတည်းတချို့ရှိတယ်လေငါကယာစာငါကသူတို့တကြည့်ခဲ့တဲ့သူအစိုးရတဲ့သူပဲ
ဒီလိုငါကယာစာငါဟာတတိငါသခိဟုငါသွေးတကြွလူဘာလာတို့အစတော့မသိတော့မမာနာတည်းတကြွနေတာပဲမဟုတ်လားဟင်းတကြွတယ်ငါသွေးတကြွမမာနာနဲ့ငါကယာစာကိုကိုကိုဒီလိုပဲအစတော့မမာနာတက်ပြီးတတ်တာပေါ့ငါကယာစာငါဟာတတိငါပကေဘူးငါသွေးတကြွလူပါလာတို့မြလှဖြာဖြာဟုတ်တယ်နော်အဝိဇ္ဇာနဲ့တဏှာပီလူအမောင်ပုလျက်ကျူးကျူးကျော်ကျော်ကိုငိုဖောလျက်မော်မော်မောက်မော်ငါတယောက်သာမုအောင်တလွှားရွှေကိုလာဟုငါသာလည်းအမျက်ဆုံးငါသာလည်းအမွန်ဆုံးဆိုပြီးတော့ကိုကိုမောက်မော်မာမာပေါ့မမပါဗျာအဲ့ဒါလည်းမို့အောင်မှာငါတယောက်သာရှိတယ်ဆိုတော့မာနာမျိုးလေးမမပါဗျာမော်မောက်မောက်ငါတယောက်သာမို့အောင်တလွှားရွှေကိုလာဟုချိန်မှမလွဲ့သို့ဇင်ဆွဲလေကိုကိုကိုအဲ့ဒါဖြစ်ပြီတဲ့ဒါပြောတာနော်မမပါဗျာအဝိဇ္ဇာနဲ့တဏှာပီလူအမှောင်ပု၍ကျူးကျူးကျော်ကျော်ကိုမို့ဖော၍မော်မောက်မောက်မောက်ငါတယောက်သာမို့အောင်တလွှားရွှေကိုလာဟုရွှေကိုလာဟုထင်မှမလွဲ့သို့စဉ်ဆွဲလေသပွဲပြီးကပြီးဖုံးချတော်ဘုန်းကြီးတို့သပွဲကတဲ့အခါကျတော့ပိတ်ကားကြီးကိုပြီးဖုံးကားလို့ဆိုတယ်မဟုတ်လားအဲ့လိုပဲဘဝတကူလုံးဤကိုအုပ်ခဲ့တော်ပြောတာနော်သပွဲပြီးကပြီးဖုံးချတော်သူပါရာဇာမြေအောင်မှာပင်တုပါရာဇာဆိုတာတုတ်တာမှာရှိနေတဲ့လုတ်တဲ့ခိုင်းတဲ့သူတွေပြောတာမဟုတ်လားဟုတ်တယ်တုပါရာဇာမြေအောင်မှာပင်ဘာသာလူမျိုးအချိန်မထိုးပဲဒီလိုပြောတာနော်ဇပ်ပွဲဤကဤဖုံးချတော့တုပါရာဇာမြေအောင်မှာပင်ဘာသာလူမျိုးအချိန်မထိုးပဲပုတ်တုခန္ဓာမြုပ်ရာရှာသည်ဘယ်မှာငါဟုရှိအမိစရာလေဟုတ်ကဲ့ခုရှင်တော့မောင်မောင်မမကြွားကြွားလောလောနဲ့လောဘဒေါသမောဟမမနာတွေဒီလိုကြွားခဲ့တယ်မဟုတ်လားဒါပေမဲ့အပိတဏီကုံချုပ်ပြီးပုံကြပြီးဖုတ်ကားကြီးချတဲ့အခါကျတော့အကုန်လုံးတုတ်တန်ပုတ်တော့မြုပ်ကြရတာကြီးပဲမဟုတ်လားဘာမှမရှိတော့ဘူးအဲ့ဒီမှာအကုန်လုံးဏီကုံတတ်တာတော့ဖြစ်နော်အဲအကုန်လုံးမြုပ်ကြရတဲ့အဖြစ်တို့ရောက်ကြရသလိုပဲဒီမှာလည်းပဲဘုန်းကြီးတို့တွေ့ဒီခန္ဓာ၅ပါးယူပခန္ဓာဝိရဏခန္ဓာသိညခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအမျိုးမျိုးနာမည်ရှိပေမဲ့လို့အပိဓာကျတော့ဖြစ်ပြဲဘယ်လိုလုပ်ဖြစ်ပြဲဖြစ်ပေါ်ပြီးတော့ပြဲသွားဖြစ်ပေါ်ပြီးတော့ပြဲသွားဒီခါကျတော့ဓမ္မတွေမျှတာပဲရှိတော့တာမဟုတ်လားပုဂ္ဂိုလ်သတ္တဝါတွေပျောက်သွားတော့တယ်ပုဂ္ဂိုလ်သတ္တဝါအမြင်နဲ့မမြင်တော့ဘူးဓမ္မတွေအမြင်နဲ့သာမြင်တော့တယ်ဟုတ်ကဲ့လားအဲ့ဒီအချက်မျိုးရောက်အောင်ဘုန်းကြီးတွေကြည့်ကြအောင်ဩငါတို့တွေကတရားဓမ္မအဖြစ်နဲ့ဒီလောကကြီးပေါ်လာတာပဲလူပြည်လောကကြီးမှာယောက်ျားအဖြစ်နဲ့တော်မဟုတ်ဘူးမိမဖြစ်တယ်တော်မဟုတ်ပါဘူးဓမ္မဖြစ်နေပေါ်လာတာဓမ္မဖြစ်နေပေါ်လာကြတာပဲလို့ဒီလိုအတိတ်အဲ့လိုတိပြီးတော့ရှေ့ဆက်ကြည့်ပါဟုတ်ကဲ့နော်ရှေ့ဆက်ကြည့်လိုက်တော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါပဲတွေ့နေကြမဟုတ်လားတွေ့ဒါပဲတွေ့ဒါပဲတွေ့အဲ့ဒီတွေ့တာကိုပဲကြည့်ဘာနဲ့တွေ့မှာတော့ဉာဏ်နဲ့တွေ့မှာဒီရုပ်ပေါ်ကြည့်ကြည့်နာမောကြည့်ကြည့်ရုပ်တရားကလည်းမမြဲဘူးမတည်ရင်ဘူးဖြစ်ပြက်ပြောင်းလဲနာမ်တရားကလည်းမမြဲဘူးဖြစ်ပြက်ပြောင်းလဲဒါပဲတွေ့တယ်နော်တွေ့ပါများတွေ့ပါများကြည့်ပါများတော့ကြည့်ပဲမကြည့်ချင်ဘူးသူ့ပေါ်မှာမကြည့်ချင်တော့အမုန်းလာတယ်အမေဒါများမကောင်းမှုမတင်နဲ့မုန်းလာတာမကြည့်ချင်အောင်ဖြစ်လာတာဟာတက်လာတာတဲ့စာလူပြောတော့နှိပ်ပိန်တာခေါ်တာပေါ့ညီငွေလာတာဒီရုပ်ပေါ်နာမောမှာညီငွေလာညီငွေလာလည်းပဲမလျှော့ပါနဲ့ဆက်သာရှိပါတယ်အပြစ်ပြက်မဲ့ဖြစ်ပြက်မဲ့နေမှာပေါ့နော်ဟိုအပြစ်ပြက်ကလေးကိုဒီကမြင်လာကောနာမည်ပေးရဲ့မဲ့ဟိုအပြစ်ပြက်ကလေးကဘာသစ္စာဒုက္ခသစ္စာဒီကမြင်လာကလေးကဒါပဲဒုက္ခသစ္စာကိုမဲ့ကသစ္စာနဲ့မြင်တယ်ပေါ့
အတားလေးပဲဆက်ကဆက်ကရှုဆက်ကဆက်ကရှုအဲ့ဒါရှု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 တည်နေတာနောက်ဆုံးကျတော့မုန်းလာတယ်မုန်းလာလည်းမလျှော့ပါနဲ့ဆက်ရှုရတယ်ဖြားခင်းတယ်ညံ့အောင်ပါဘာမှမတွေ့ဘူးစောစောတုန်းကအဖြစ်ပြက်ကလေးတွေမတွေ့ဘူးအဖြစ်ပြက်ကလေးတွေမတွေ့ဘူးအဖြစ်ပြက်မရှိတာကိုသာတွေ့တယ်အဖြစ်ပြက်မရှိတာကိုသာတွေ့တယ်ဟုတ်ကဲ့နော်အဖြစ်ပြက်တွေ့တာလားအဖြစ်ပြက်မရှိတာတွေ့တာလားမရှိတာတွေ့တာအဖြစ်ပြက်တွေကဘာသစ္စာဒုက္ခတွေ့တဲ့ညာကဘာသစ္စာအခုကြတော့အဖြစ်ပြက်မရှိတာကိုတွေ့တယ်နော်ဒုက္ခသစ္စာနေရာမှာဖြစ်ပြက်ဖြစ်ပြက်မရှိတာပြောင်းလဲလာတယ်နော်ဖြစ်ပြက်မရှိတာကိုကိုတွေ့တော့တယ်မဟုတ်လားဖြစ်ပြက်မဲ့ဖြစ်ပြက်ပဲနေနေကအဖြစ်ပြက်မရှိတာကိုတွေ့တယ်တဲ့ဒါတော့ဖြစ်ပြက်မရှိတာကဘာသစ္စာမြင်တဲ့ညာကဘာသစ္စာအဲ့ဒီဘက်ကသစ္စာကြတော့၅ပါးလား၈ပါးလား၈ပါး၈ပါးဆိုတော့လောကီလားလောကုတ်လားလောကုတ်လောကုတ်ဟိုကလည်းအဖြစ်ပြက်မရှိတဲ့និရောဓသစ္စာလောကုတ်ဆိုတော့ဒီကလည်းမြင်တဲ့ညာကလည်းလောကုတ်ဟုတ်တယ်မို့လားအဲ့ဒီလိုငိုလောကုတ်နဲ့မြင်တယ်၅ပါးလား၈ပါးလား၈ပါးအဲ့ဒီလို၈ပါးနဲ့မှမြင်နိုင်တာပါအဲ့ဒါလိုမြင်တာဟာသောတာပတ္တိမဉ္ဇဉ်နဲ့မြင်တာပေါ့ဖြစ်ပြက်မရှိတာကနိဗ္ဗာန်မဟုတ်လားမှန်ပါဗျာ ਨੇ ရောဓသစ္စာဆိုတာနိဗ္ဗာန်ပဲပေါ့မှန်ပါဗျာစကားကိုမြင်လိုက်တာမဉ္ဇဉ်နဲ့မြင်လိုက်တာမှန်ပါမြင်ပြီးတာနဲ့မက်ပြီးတာနဲ့ဖူတန်းကပ်လိုက်တာတဲ့မှန်ပါဗျာမက်နဲ့ဖူနိဗ္ဗာန်ကိုမြင်တယ်အဲ့လိုဆိုရင်ဒီအဆက်အတွက်ဖြစ်ကိစ္စပြီးပေါ်လို့တည်တဲ့ညံပေါ့မှန်ပါဗျာအဲအဲ့ဒီဥစ္စာဖူဆိုတော့ဒီချိန်မှာဒီပုဂ္ဂိုလ်သောတာပန်ဖြစ်ပြီပေါ့မှန်ပါဗျာဟုတ်တယ်ဒီဆက်မှာသောတာပန်ဖြစ်သွားတော့တာပဲဖြစ်ပြက်ဒီမြင်တယ်နောက်ဖြစ်ပြက်တွေမုန်းတယ်နောက်ဖြစ်ပြက်ဆုံးသွားတယ်စရတယ်ဒါကိုပြောတာပေါ့ပြိပက္ခာကမေနေဝံပြိပါဝိတာဘာဝနာပရိစ္ဆဇန္တိသင်္ခါရေပက္ခံတတိအတင်ကတိစရတယ်ဧဝံအိနိအပြင်ကမေနာအစဉ်တိုင်းပြိပါဝိတာဘာဝနာပွားများအထုထအပ်တဲ့ဝိပဿနာဉာဏ်သည်ပြိပကရင့်ကျက်မြင့်တက်လာသည်တာမနာဖြစ်လတ်တော်ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့နဲ့ရှုနေတဲ့ဥစ္စာတဖြည်းဖြည်းရင့်ကျက်မြင့်တက်လာတဲ့အခါကျတော့ဘယ်လိုပြောတာနော်မြင့်ရင့်ကျက်မြင့်တက်လာသည်ရှိသောပြိစ္ဆဇန္တိသင်္ခါရေသင်္ခါရေသင်္ခါရတရားတို့ကိုသင်္ခါရေဖြစ်ပြက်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 ဆိုတဲ့သင်္ခါရတရားတို့ကိုဖြစ်လိုက်ပြလိုက်ဟာသင်္ခါရတရားတွေမဟုတ်လားယုတ်တမနာနမတိသင်္ခါရတရားအကြောင်းတရားကလို့လို့ပြုပြင်ခါလို့ပေါ်လာတယ်ဆိုတော့သင်္ခါရသင်္ခတတရားတွေပေါ့သင်္ခါရသင်္ခါရတရားတို့ကိုပြိစ္ဆန်ဒီစွန့်ခွာလျက်ညံ့ကတည်းအဖြစ်ပြည့်ပြည့်မြင်းမြင်းနဲ့သူ့ကိုနောက်တော့တွားတော့ဟဲ့ဆိုပြီးတော့တွန့်ထုတ်ပြလိုက်တယ်လို့အဖြစ်ပြည့်တည်းကိုတွန့်ထုတ်ပြလိုက်တယ်လို့ညံ့ကလုတ်တယ်အဲ့ဒါလို့လုတ်ပြီးတော့ပြိစ္ဆန်ဒီသင်္ခါရေပက္ခံတတိအပင်ကတိအသင်္ကတိအသင်္ကတာနဲ့တဲ့သို့အသင်္ကတိဖြစ်ပြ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 ဆိုတဲ့ဖြစ်ပြတွင်မရှိရအသင်္ကတာနဲ့တဲ့သို့ပက္ခံတတိညာငါထုဆိုင်သက်ဝင်သွားတော့ဤညာငါလေအဖြစ်ပြမရှိတဲ့နေဘက်ကိုညာငါသက်ဝင်ပြီးတော့ထုဆိုင်သက်ဝင်သွားတော့တယ်ဖြစ်ပြမရှိတာကဘာတို့ဏိရောဓသစ္စာအဲ့ဒီနိရောဓသစ္စာဘက်ကိုညာငါလက်ပါလေညာနဲ့သွားတဲ့တယ်ပြောတာနော်ဒါဖြင့်နိရောဓသစ္စာကိုညာငါမြင်တာပေါ့ဟုတ်တယ်နော်အဖြစ်ပြမရှိတာကဘာသစ္စာနိရောဓသစ္စာဖြစ်ပြမရှိတာကဘာသစ္စာနိရောဓသစ္စာမြင်တဲ့ညာငါဘာသစ္စာအဲ့ဒီဘက်ကိုညာငါလက်ပြီးတော့သူဟာအဖြစ်ပြမရှိတာကိုပဲမြင်နေတော့တယ်ဒါလို့ပြောတာနော်အဲ့ဒီအဖြစ်ပြမရှိတဲ့နေတဲ့ကိုပက္ခန္တတိအတဲ့ကတိအဲ့ဒီဘက်ပဲညာငါထိုးစေတဲ့ဝတ်ပါတယ်လို့ပြောတာဟင်းဒီအခါမှာအဲဖြစ်ပြမရှိတဲ့နိရောဓသစ္စာကိုမြင်လိုက်တော့တာပေါ့ပထမအဆင့်ဆိုရင်သောတာပန်နောက်တစ်ကြိမ်ဒါမျိုးမြင်ရင်သကတာကနောက်တစ်ကြိမ်ဒါမျိုးမြင်ရင်အနာကနောက်တစ်ကြိမ်ဒါမျိုးမြင်ရင်ယဟန္တာဟုတ်ကဲ့နော်ဒီနည်းသွားမှာတဲ့ဘုရားကိုယ်တော်မြတ်ကိုယ်တိုင်ပြောပါတယ်ဒီနေ့အဖြစ်ကျူးစားလို့ရှိရင်တဲ့ငါဘုရားရှင်ကြားတဲ့အတိုင်းပဲတတိပဌာန်၄ပါးတွင်ပါပါပဲကျူးစားအထုတ်တယ်ဆိုပါတော့เนาะအဲ့ဒီအထုတ်လို့မလို့ရှိရင်တဲ့အနည်းအကြဆုံး9နှစ်ပါတယ်တော့
အကြာဆုံးဘယ်လောက်တယ်တို့ခုနှစ်နှစ်တစ်တက်မကြပါဘူးအဲ့ဒီခုနှစ်နှစ်အတွင်းမှာဟောယဟန္တာရင်းဖြစ်နိုင်တယ်တို့မဟုတ်အနာဂတ်ဖြစ်နိုင်တယ်ဟုတ်ကဲ့လားဒါကအကြာဆုံးပြောတာပါဟောခုနှစ်နှစ်မဟုတ်လို့ရင်ဒီဘက်လျှော့လိုက်6နှစ်6နှစ်အတွင်းမှာအနာဂတ်ဖြစ်ဖြစ်ယဟန္တာဖြစ်ဖြစ်ဖြစ်နိုင်တာပေါ့ပါပါဗျာဒါမှမဟုတ်ရင်9နှစ်ပြီးတော့4နှစ်ဆုံးနဲ့နှစ်နှစ်တစ်နှစ်ပဲမှာဖြစ်နိုင်တယ်ဒီလိုပြောလာတာထားလိုက်ပါတော့ဒါတည်းကအကြဆုံးတိလျှောက်ပြောတာပါဟောတခုနှစ်လဟုတ်ကဲ့နော်အဲ6လ5လ4လ3လ2လ3လဒီလိုပြောတာကြည့်တွဲမှာဖြစ်ဖို့ဖြစ်မယ်ဖြစ်နေပါဖြစ်မယ်လို့ဘုရားပြောထားတာနော်အဲထားပါတော့တလထားပါတော့တလတဝဲ15ရက်ဒီတော့တွေ့ဖြစ်ကိုဖြစ်မယ်။ဟိုတလတွေ့15ရက်တော့ထားလိုက်ဦးတော့15ရက်တဝက်ကဘယ်လောက်တော့9ရက်ဟောခုနှစ်ရက်အပြင်မှာဖြစ်ကိုဖြစ်မယ်။ဘုရားကအမခန္တာပါတယ်။ငါဘုရားညွှန်ကြားတဲ့အပြင်အပြည့်ဝတွေ့မတိန်တာလိုက်နာပါ။ဒီ9ရက်အတွင်းမှာဧကမုတ်ချာဖြစ်ကိုဖြစ်မယ်။ပြောပါတယ်။ဒါဓမ္မတွေလည်းပဲကိုကိုယ်နဲ့အလုပ်လုပ်ကြည့်တော့အစအနာကလေးတွေတော့တွေ့နေပါတယ်။နော်။ဒါကိုထောက်တော့အပြင်ဖြစ်မယ်ဆိုတာဟုတ်မယ်။နော်။တကယ်ကိုဘုရားညွှန်ကြားတဲ့အတိအပြည့်ဝသာလို့လို့ရှင်တော့ဒီကဖြစ်ပါသေးကြတာပေါ့။ဟေးတတိပဋ္ဌာန်ဘယ်လောက်တုန်း၄ပါဒါပါတတိပဌာန်ဓမ္မာနုပဒနာတတိပဌာန်ဓမ္မာနုပဒနာဆိုတာကသစ္စာတရားတွေပဲအဖြစ်အပျက်တွေသစ္စာတရားတွေပဲနောက်ဆုံးဤကိုဥဒ္ဒရာမဟုတ်လားမှန်ပါတယ်ဒီစစ်တီအောင်သွားရမှာမဟုတ်လားမှန်ပါတယ်ရုပ်ရှုရှုဝေဒနာရှုရှုတင်ညာသင်္ခါရရှုရှုစိတ်ရှုရှုနောက်ဆုံးကြတော့အဖြစ်အပျက်တွေကြီးမြင်လာမှာမဟုတ်လားမှန်ပါတယ်အဲ့ဒီအရှင်ရောက်ရင်ဘာနုပဒနာတို့ဓမ္မာနုပဒနာဒီလိုမြင်သည့်တိုင်အောင်သာရှုလို့ရှိရင်ငါပြညွှန်ကြတဲ့အဲဆိုရင်စောစောတုန်းကပြောသလိုပါပဲနောက်ဆုံးမှာခုနှစ်ရက်အတွင်းကိုမြင်နိုင်တယ်ခုနှစ်ရက်ကတော့မှနောက်ချပြီးတော့ဖြည်းဖြည်းဆွဲထားတာနောက်ဆုံးခုတစ်ကြိမ်တစ်ထိုင်တည်းဖြစ်နိုင်တယ်ဒီတိအောင်ရောက်လာတာပေါ့ရှုလို့ရှိရင်ဖြည့်ထိုင်တယ်ဆိုတော့အဓိပ္ပာယ်လေးတွေကိုတွေ့မနေရဘူးလားတွေ့နေရပါတယ်ဒါကြောင့်ယုံယုံကြည်ကြည်နဲ့အလုံးကိုစီကိုကတရားတူရကြသည်တဲ့အောင်ကျူစွာအထုံနိုင်ကြပါစေလို့တိုက်တွန်းရဲ့အချိန်စေတဲ့အတွက်တော်ကြဦးစု